တိကြီးပြတ်ခိုင်းတော့ဟောမလာဟောပါတူတူ3တဲ့ဘာလို့လဲတူတူ3อ่ะဩဒီอ่ะဒါဒီတူတူ3ကိုခေါ်လာအောင်ဩမလာဟောပါအဲ့ဒါကြောင့်ရောင်းပြရတော့စာလင်ထိုးတော့မင်းလာယူပါဒီမှာနေနေပြောတာပါတဲ့ကပလူပွဲဖြစ်တယ်နော်အော်ပြောရလိုက်ပါ1လက်ပါမရသေးဘူးဒီလူတရားလေးကျောင်းဆရာစာပေတမှတ်ရတဲ့1လက်ပါ1လက်ပါရီသာရှိလာတယ်ရီသာရှိတယ်နော်ရှိပါတယ်ရီသာရီသာရှိပါတယ်ပြောမြဲလိုင်းနေတာမဟုတ်လားဘာဒီမှာဘေးမှာမင်းဝါရှိတယ်သူကမင်းမပေါ်လို့ဟာဖေးရဖေးရဒီဝေးငါကမတင်ဘူးဝမ်းလက်ပါဝမ်းလက်ပါဝမ်းမစခင်လေးမျက်နှာပြပါစိုးတဲ့ပြတော့ပါဦးညီမလေးရဲ့ညီမလေးဘာလုပ်လဲမလောလောပါဒီမတက်ဘူးလေဘာမတက်တာပြည်နေရပါဗျာမတက်တာလေလို့ကောမန့်ကကောမန့်နေတက်ပါတယ်ဟုတ်ပါရဲ့ဗျာနော်ဒါပဲမေးတာကိုမဖြေဘူးလေဘာမေးတာလဲနော်ရှင်တို့ကလည်းမေးတာကိုမဖြေရင်လည်းရဲမဲ့စိတ်ဆူကြတာပဲဒါမေးတာလေလို့နေရတဲ့ရတော့တဲဝဲမဆော့ကြအောင်ဆော့ကြအောင်လို့ဆော့ကြတယ်ကောမန့်နေရတက်ပါတယ်နော်ညီမလေးဘေးရန်ပေါ်နေလားညီမလေးလိုက်ထဲလာကြည့်နေညီမလေးพี่ยังป้อนี่ล่ะถ่ายกองเปี่ยวอ่ะโอ้จม่าถ่ายกองเปี่ยวออกมาพี่เอลุเว้ยหม่องตะมี้โซนายจิ่ญ่าล่ะเจ้าไหนป่วยไม่ปี้ได้บ่าวงามาเลยนะจิชุดูย่อให้ไม่ปี้บ่าวแฮ2 2 3สรอกคู่อ่ะ3 4 8บ่า380เนมา4หยกအဖက်ကြီးနဲ့ကြည့်မကောင်းဘူးတဲ့အဖေအဖက်နဲ့မပိုင်ရင်အဖေအမလေးအမလေးဦးမကိုမောင်ကတက်လာတယ်အဖက်နဲ့ကြည့်မကောင်းဘူးလေကျမတို့လာငေါ့နေပါပြီနင်တို့ဖက်ကဖြုတ်လို့မရတော့ဘူးဒီမဲ့ရကြရင်ချင်းမွေးထဲတာဝမ်းလက်ပါမထဲကျွန်တော်ဖြုတ်ပြမယ်ခဏလေးဖြုတ်ရင်ကြည့်လို့မကောင်းဘူးနော်ပေးလို့ဟာလောက်ဟာလောက်ကျွန်တော်နားလိုက်အောင်မယ်ဝဲရည်လေးတစ်ခုလောက်ညင်တဲ့ကကြီးပကားတဲ့ဝဲရည်လေးတစ်ခုလောက်ပြောထမပါရင်မဲလို့ပါဖေရဲ့ဟာဟာရည်တော်ပြန်ပြောင်းပြန်ဆက်ပြီးတော့ဟုတ်တယ်ပြောင်းပြန်ဩအဲဘယ်ရည်ပြန်ဖုံးရလဲတပ်ပါရည်တစုတစည်းတယ်တဲ့လိုက်ကြည့်နေပါတယ်တော့ကဟုတ်ကဲ့ဥမောင်းဥမောင်းဥမောင်းတို့တပ်ဖရည်ကျေးဇူးတင်ပါတယ်လိုက်ကိုလာကြည့်ပေးတဲ့အတွက်ကဲကူပိုင်းတလုံးပေါသွားကြနော်မာလေးကြောင်ပြင်းနေရပဲမတူးလပါတူးလပါနော်အဲ့ဒီထိုးမယ်ဒီမောင်းအကြီးကလည်းအကြီးမလားအမြဲမလားတဲ့ရမ်းဆိုးတာပဲတဲ့မဲဥမာပြောဦးပြောပြပါဟုတ်ကဲ့နော်နေမှာပါတဲ့ဆိုလီဥမာတမီးကညောက်ရှိတယ်ညောမရှိဘူးတမီး၃ယောက်ရှိရဲ့လို့မလတ်တူပါကျောင်းလိုက်ပွဲပြတ်တော့မဲ့သဘောတယ်ပြတ်ပါဦးလို့မပြတ်ပါဘူးเนาะတခြားပေးရင်လွင့်နေเนาะရွှေချင်းလုံးလည်းလွင့်နေလာယုံပေးရလည်းလင့်လွင့်နေကျောင်းလိုက်လို့ပွဲရွှေချောင်းမင်းပေးရလည်းလွင့်ပါတယ်ပေးတယ်မှာအများကြီးပါเนาะကတ်ကြီးပွဲဘလို့မပတ်ဘူးเนาะတဲတဲပဲဟုတ်ကဲ့ကြီးမလတ်တူပါเอ้ยขยันจ้าโอ้ยไม่เป็ดป่าวโลกับบลูป่วยไม่เป็ดป่าวมาพี่เลยมาพี่เลยมาดูละป่าวเป็ดปูเนาะเตะป่วยมาละแกสับป่วยป่ะไอ้หนูไม่ออกเลยยาอยู่ก็ฮัลโหลฮัลโหลเลดูบะฮัลโหลกูไม่จ้าวดูละบาละบาอายุบะเฮ้ยโอเคเนาะไลฟ์ถ่วยเนี่ยจี้มาบะมาเลดูบะจ้ะ
let two ပြန်တူလပါမလည်းပုတ်ကြတော့နည်းနည်းလေးအနေများအတွေ့ရတယ်ဟေးပတ်ကြလေဟယ်လိုဟောပြီးလို့ရတယ်ဟောပေါ့ကျောင်းလိုက်ပွဲမပြီးသေးပါဘူးနော်။ဟိုပါတဲ့ကျောင်းတက်ကဒီကွင်းမှာခတ်ဒီကွင်းမှာခတ်မှာပါနော်။အဲဒီမဲ့ဟိုငဝင်းရေ။ငဝင်းနေတော့ပွဲတွေ9,500 9,500 ਨੇ စွာနေရဲ့ဆို။ဟောတွင်းတရေရထားတယ်တဲ့ဒီမဲ့။တဲလေးတဲလေးရေ။ဟောဒီမဲ့တွင်းတရေနေရထားရတယ်ပြောနေ။သူစက်သွားပြီးပွဲပွဲကြီးကြီးကြီးတာတွေခတ်ခတ်တယ်တဲ့ဒူးလက်လက်တူကကြီးတို့ဘွယ်ဒီနေ့ဖြစ်လာတဲ့ဖြစ်တယ်လို့ဟုတ်ကဲ့ပါနော်ဟေးကဘလူးပွဲမှာတက်လာခဲ့ပါကြီးရတာအဆင်ပြေတယ်ဒူးလက်ပါပေပေါ်နေရလားငါ့ကိုလွှဲပေးအောင်လဲဟောဝိုင်းဖိုင်နဲ့လို့ပြောလိုက်ငါ့ကိုဒူးလက်ပါဖိုင်ရေးစားပြန်ပြောင်းဖို့လေကလက်တူပါဟေး1 2 3ဖြစ်သွားပြီနော်ဒီဘက်စာပေကဘယ်သူခိုးရလဲဒီဘက်စာပေကចောင်းစီယာကူးခိုးတယ်နော်ចောင်းစီယာကူးခိုးပါတယ်ဒီကလောက်တာနူဒီမတက်ဘူးလေဟုတ်လားဘာလို့လဲမသိဘူးဘူးပါပါเนาะနည်းနည်းလေးမနက်တက်လောက်ပါဘာလို့လဲပါနေရရဘာလို့တူးပါမှာကဲဒီဝေးရတဲ့ကြောင်းတော့အဆင်မပြေဘူးပြတော့ကျွန်တော်ကပါဝါဘန့်ပါတာမဟုတ်ဘူးရေရေအရှင်ကြောင့်မင်းရဲ့အထာအတိုင်းပဲအရှင်ကြောင့်မင်းရဲ့အထာငါဘာသာမှတ်ထားစပွဲတွေဆက်ပြီးတော့ကြာလာကီးတော့ဝင်ရတော့ပြန်ရည်ထူရလုံးဝချွေးချောင်းမင်းပိုက်ရ9ပေလေးပါနော်ချွေးချောင်းမင်းပိုက်9ပေလေးပါ1 2ပါ1 2ပါကပ်ဘလူးပွဲမလာသေးဘူးနော်နောက်တစ်ပွဲမှကပ်ဘလူးပွဲမကော2ဝမ်းမှာသောတော့ကောင်းတော့ဒီလက်အနဲ့သွားယူခိုင်းတော့2ဝမ်းမှာဟာဖေးကြည့်နေတယ်လားကြည့်နေတယ်ကေပင်ကားပြီးလေဟိုမှာဟုတ်ပါချင်ပါကတော့1 2ပါ2 1 2 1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 ကဲပါထိုင်နိုင်ငံပဲလင်းချင်းခွင်းရနေရောက်နေပြီနော်ရောက်နေပါပြီကပ်ဘလူးတို့ရောက်နေပြီဘာသာတော့ကဲဘေးမရှိတော့တာတဲ့ဘေးမရှိတော့ရင်တော့ညီမလေးမမပွဲပြီးရင်တော့ထည့်ပေးလို့ရရနော်အခုကတော့ဖုန်းတစ်လုံးနဲ့ရှိရမှာလို့ပါနေရာဘာသာရှိတယ်နေရာဘာသာတော့ပြီးသွားတာပဲတောက်ကြနေရပဲဟာလေတဲ့ကပ်ရှင်မရေးထားလို့တောက်ကြနေမဟုတ်ပါဘူးနော်ဒီနေ့ပါနော်ဒီနေ့ဒီနေ့ပွဲမနေ့ရတင်တာလေဒီနေ့ပွဲဖြစ်ဖြစ်ပြန်လာပြီလားတဲ့အမလီမလာသေးပါဘူးနော်မလာသေးပါဘူးမူဆယ်မှာ9,500နဲ့ပွဲတွေတက်နေလို့ခတ်နေတယ်တဲ့မကော2 1ပါပြန်နော်အဆုံးနေအေးဆယ်မှာ6နာရီခွဲနေရောက်ကြ
ကဲအမှတ်တက်ပါကြနော်အမှတ်3ဝက်မှာဒီမှာတော့ဟိုတော့ရှိသေးတယ်ဗျ3ဝက်မှာ40 ဩမလေးမလဲဘူးတော့ရအောင်ရဲနောက်တာဘာပြင်းလဲ13ပါ13ပါဒီကောင်တွေတောက်တာလေမောင်ကြီးတို့ရောက်ပြီလားကိုရောက်နေပါပြီနော်မဟုတ်တော့ဘူးနော်အမကကိုတော့အမထိတ်ပါဟေးဘတ်တာပါလေ13ပါဟိုဘုန်းနေလည်းဒီနေမှာကျွန်တော်ဒီမှာအဖက်ပါလို့လေပြောနေအမေရချက်ခင်နေတော့လည်းမလီနော်2 3ပါအေးမာပြီမလက်ကျမတို့3တော့ဖြစ်သွားပြီနော်ကျောင်းလာတော့ဒီနေ့ပါဟုတ်ပါတယ်မကြီးရဲ့ခြေကလေးထိုးကတွေ့ရတယ်နော်3 over စာပေကအဖွင့်ပါလားနော်ချုပ်ပုံဖွင့်ပေးကြရပြီနော်တူကြလည်းထိုးလို့ရတယ်စိန်လည်းထိုးလို့ရတယ်ပကြီးလည်းထိုးလို့ရတယ်ခေါလီရလည်းရွေးစင်ဟောင်းလာတယ်ဟုတ်လားခေါလီရလည်းဟုတ်ပါဘူးဆယ်မဆာဆာမေဟာဖရိုင်းဒီမလေးချီယာဒီတော့ဂရန်မာနီရယ်နော်အမကို3ဖြစ်သွားကြီးကို3ဖြစ်သွားကြီးရယ်နော်လုံးနေကြည်လုံးနေဆိုရင်ခိုင်းတော့တူလာဝေဆော့ပြည်ပြည်နော်ငါခေါလီရလည်း3 4ပါကျောင်းနဲ့ဆက်ပြီးတောင်းထုံးပါဗျာ။ဟုတ်ကဲ့။မိုးကမတက်လာပါဘူးလို့။ဘာပိုးဘန်းစီရလားဘန်းစီရလားလို့ဟုတ်ကဲ့ကျွန်တော်ဒီ22သိမ်းမယ်လားတဲ့။ဒီနေ့ပိုင်းတိုင်းဟုတ်လို့မလေးရှားကတဲ့မလေးခက်ကြီးပဲရှိသေးတယ်။မလေးရှားတက်ဖို့100ကျော်ထက်ပဲအားပေးပါတယ်။ဩဟုတ်ကဲ့ပါနော်။ကျွန်တော်တို့ကတော့22သိမ်းပဲတင်နိုင်ပါတယ်နော်။သိမ့်မတော်မရှိပါနဲ့ကက်ကြီးဘွက်ပြီးပြီလားတဲ့မပြီးသေးပါဘူးเนาะလိုက်နှွေပေးလို့ကျေးဇူးတင်ပါတယ်ကက်ဘလူးဘွက်မပြီးသေးပါဘူးလေးအမေအေးတိုက်မယ်เนาะဟုတ်ကဲ့မကတော့ပိုးတရီပါနော်အပြင်မှာရံမဖျားတော့အထဲထဲမှာရံလာဖြစ်เนาะဆရာလေးကစားပိတ်ကူထိုးပေးမတရီဖို့ပါအာဒီပါ3 4ပါဟာဒီမာနီယာယူလက်လာ4 3ပါမ4 3ပါကြာဒီမာတက်လာပြီတဲ့မကွေးမာတဲ့ဟုတ်ကဲ့မနောက်ပါနဲ့နော်မနောက်ပါနဲ့ကဘလူးဘွဲဒီဘွဲပြီးရင်နော်ဒီဘွဲပြီးရင်ကဘလူးဘွဲပါရောဘောရောဘောဟာရောဘောဟာကဘလူဘွားဒီဘွားပြင်လာမှာပါတောင်းတက်လည်းရောက်ပြီကဘလူလည်းရောက်ပြီမရောက်သေးတာဒီကွင်းထဲကိုဟေးရှိပါရဲ့နော်ဟဲ့ဟဲ့ပြေးလာကိုတည်းညီစင်းပြေးလာကြည့်ရတာဒီလား3 4ပါဗျာဟမ်ကဲတောင်းကြရတော့ပြောတော့ပြောလေ3 4ပါကဲဒီတော့ကြောက်ကြည့်လိုက်ပါနော်ပိုက်ကြောက်ဟေးကဟူဆက်သွားပါတယ်မကပိုးသီးပါချီတောက်နေရပဲကြာဟုတ်ကဲ့ကျေးဇူးတင်ပါတယ်ကောင်းနေဗျာ Friday မ3 4ပါ3 4ပါမင်္ဂလာစိတ်ရှိစိတ်ရှိအဲ့ချင်နေပြီတဲ့ဘလို့လဲဒီဒီချိန်ကြီးじゃမှာဒီချိန်ကြီးじゃမှာဘလို့လဲလို့ဟုတ်ပါပြီပွဲပြီးဟယ်လိုလိုက်ပါနော်ဒီထည့်ပေးပါမယ်ဟောပါဟမ်ကျော်ကြီးလဲဟာတယ်အမှန်လေးနေလဲကြည်ကြော်ဟောလို့ဟောပြီငါထိုင်တော့မယ်မောင်နေမမောင်ဆင်းအောင်မြင်ကုန်ပါပါနော်ဟိုဟောပါစပီချင်းပူရီပူပြီးတော့တဲ့
တိုင်းကိုထူးပါနော်တိုင်းကိုထူးပါတိတ်ဆွေတွေထူးကိုဟောပါပဲစပီချိန်ဟောလာနေကိုဟောပါယာယူပါဟေးမစော့ရသေးဘူးနော်ကပလူပွဲမစော့ရသေးဘူးအမတော့ fight 4ဖြစ်သွားပြီဗျာနော်အကြောင်းစရာစားပြီးတလုံးဆက်ပါတယ် fight 4ပါ fight 4ပါ fight 4ပါနော်ကြားတယ်ဟိုတန်းချစ်တာဟုတ်ကဲ့ဟုတ်ကဲ့အမတော့ fight 4ဖြစ်သွားပြီနော် fight 4ပါအကြောင်းစရာစားပြီးဇက်တိုက်ပေါက်တယ် fight 4ပါအမတော့ 4ပါပြန်ဖျားနေတဲ့အဲ့ဒါစေးတော့အဲ့ဒါစေးတော့ပြီးအိတ်မယ်နော် line စင်းပြီးအိတ်ပါတော့လုံးလုံးမရဘူးကတော့တော့ဟုတ်ကြပြီကျွန်းကြတော့၄ကျဲဘယ်ဘက်ထားရမလဲဟုတ်ရတယ်ဒီပူလာမှာလာပြီးတော့သူ့မလေးချင်းနဲ့ခက်နေတာဟိုဘက်ခေါ်လေးနဲ့လင်းမောင်ပါမင်္ဂလာဖိုးစစ်ပါမင်္ဂလာလေးနဲ့啊ခေါလီရအဲ့တနေရတဲ့ကွာ14ပါ14ပါအဖိုင်ပိတ်ထားမှာလားတဲ့ပိတ်ထားလိုက်ပါဟေးအာဒူရဒူရကိုစစ်ပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နော်ចောင်းတိုက်ပွဲဖြစ်တယ်နာရှေ့တောက်ရှေ့တောက်တဲ့မောနေရောပေါ့တဲ့ဟုတ်တယ်နော်ကြယ်လေးကိုလည်းလက်ဆဲလေးနဲ့အပေးကြပါဦးနဲ့အဲမောစစ်ပို့စစ်ပါပို့စစ်ပါเออเตียเตีย10ฟัว10ฟัวเลยเนี่ยไปดีเลยหน่อยช้าไปเลยแกไม่รู้ว่ามันปีได้ป่าวเนาะอ๋อโอเคเจ๊ดิมาจ้ะมาแล้วจุกโจนตะแกต้าผ่องลงไปเลยไม่ปุ๊บเยอะอูยอ่ะพอแล้วผิดออกมาไล่ที่อ๋อก้าวเลยว่ะซาบิจิอ่ะจิจิมูเด้ไม่จิจิไม่จิเนี่ยเนาะจิจินาลาพี่แล้วไม่ยิงเนี่ยเปียไม่จิจินาไม่จิบาเนี่ยชิชิมอถูกป่ะโอ้สิบาโอเคป่ะเปจ้อเด้ไอ้เตยอูเด้ไม่ไอ้เตยโลไอ้ฉินเนี่ยไอ้ล่ะจ่าอูมาดีกว่านอกตะกวยแล้วนอกตะกวยแล้วผิดอูมาอาจารย์หมดตะกวยอ่ะมาพัดสิบาไปสิบายายีตันเปี่ยวเนี่ยยายีตันเปี่ยวเนี่ยဟုတ်တယ်လို့เนาะဒီပွဲတွေတက်ပွဲတွေရင်ခတ်နေရာအာတော့ set 5ပါ set 5ပါဒီပွဲပြင်ចောင်းလိုက်ပွဲပါဟုတ်တယ်เนาะကပလူတော့လည်းဒီပွဲပါအဲ့ဒါတော့ iPhone ကဟုတ်တယ်ပါတယ်ကျောင်းတိုက်ပွဲကျွန်တော်ကလည်းကြည့်ချင်တယ်နော်ဒီပွဲပြီးရင်ကျောင်းတိုက်ပွဲဖြေရတာအေးအေးဟာဆက်ကြီးကဲမာတော့စစ်ပွဲပါလေမကြောက်နဲ့ရဲရဲတော့ဟုတ်ကဲ့နော်ကျွန်တော်ရင်တွေတော်တယ်ဗျဟုတ်ပါတယ်ရဲရဲတော့ပွဲစိတ်ကတည်းကဟေးဟိုတရားကြည့်ရခုကခုနကဘုရားခုနကဒီပိုင်းနော်ဗန်ရအောင်ဝယ်ထားတာမာတော့ဖိုက်စပါဖိုက်စပါတဲ့ပွဲကြီးကကြောင်းမှာကွာတင်မွေးမြို့ဆက်ဖိုက်ပါဘာကောဆက်ဖိုက်ပါရှင်းလားနေ
five five seven ba. Five seven ba, no. Speed low, eh. Quen le, quen nhang mi ma, quen nhang mi quen ngã da chao tít tít shi. Trong xe à, đâu cái trong xe à, pin này. Ồ, con này con. Mà cái đó sẽ phải sẽ bài bia. Vui là đi à, là đi. Vui là đi à, bà lý đi về vui là đi à, xì à. เสร็จออกมาเว้ยบ่รู้เสร็จออกมาแล้วนี่ลงดิเนาะเมเมเลยจังนี่ผิดเหรอผิดเหรอผิดเอาแล้วผิดไปโหนี่บักก็ลองถ่าล่ะเว้ยบักก็มาไม่ลองมันมาจิกกันเสร็จออกมาเสร็จออกมาบลูบวยดีบวยปิ่นล่ะมาบ่ เฮ้ยมันบาดได้ลาได้มั้ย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 เฮ้ยมันบาดได้ลาได้
เฮ้ยเราก็จะที่บ้านนี่ก็ที่บ้านนี่ครับครับเฮ้ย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 เฮ
ပန်းစစ်ပါတက်ကြီးကြောင်းတိုက်တဲ့လာမကြည့်တော့မယ်တဲ့39သွားလောက်မယ်တဲ့ဟုတ်ကဲ့ပါ67မှာ67မှာဒါတော့ကြောင်းရဲ့ပေါ့ကြောင်းရဲ့ကြောင်းရဲ့67မှာအိတ်သွားပြီလားဘုနပါဗျာနေရပြန်ပြောပါဦးနဲ့56လမ်း118 119ကြားပါမကော67မှာအမတို့7 over ပါဘယ်မှာလဲဘယ်ပဲ7ဟုတ်တယ်နော်ကျွန်တော်တာနေနေခွေးပေးထားသူအများနဲ့မဲနေရတာနည်းနည်းမောလာပြီမို့လို့ဖြူပေးထားတယ်အမတို့7 over 7 over มาดู7 over เลยครับเจ๊ะล่ะแล้วไม่เจ๊ะเหรอเอาเลยมาเจ๊ะเจ๊ะเนาะจริงๆเนาะมาละจิชุบเนี่ยอ๋อไม่เปียวอ่ะคุณอ่ะน้องซีเนี่ยจริงมาดู7 over เลยครับเนาะ
Madu 7 over there, no? Police serve it, 7 over. Hey, ma, so, ma, ebula. Madu 7 over. Ma, 7 over, she be there. Ma, we are there. เออมาแล้วไอ้7ขึ้นตัวอยู่เนาะคุณเชิงอยู่ไอ้7ขึ้นตัวอยู่เนาะขนาดนี้ตึมไอ้7นี่กูยิงไปจ้ะเนี่ยตัวหลุจ้าเนี่ยตัวหลุไม่เอาตัวหลุบาเป้เลยตัวจริงนะเนี่ยไอ้หลุไม่รู้เลยไม่รู้หรอกกูตัวตัวก็ไม่รู้หรอกอ่ะเอาล่ะ เออตูมาคอเลยว่ะมาก็7ไอ้บ้ามาจีบ่มาปี้ได้บ่เปียเนาะเฮ้ยมาเลยอ่ะไอ้เนาะมันจะก้องว่ะไอ้เนาะมาก็8มาเปีย เอาหมดเลยเนี่ยตรงนี้เนี่ยตัวนี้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 
ပြန်တွေ့ရမှာဟဲ့ဟဲ့ဟာယူပါဟေးအေးဒါမှနိုင်ဘောင်းဝိုင်ဒီပိုင်းလေးဆက်ပြီးတော့ပေါ့ရတယ်နော်97မှာမနိုင်ဆဲမပါမဆဲမနိုင်မှာဒါရင်းကြီးရဲဘော်တယ်ဟုတ်ကဲ့ကဲ့เนาะအဲ့လိုမျိုးတင်တန်းနဲ့တင်ဖွင့်ဖို့တော့သူ့မှာရှိပါတယ်เนาะကလူပွဲကစားပြလာတော့ကစားပြပါရစေနော်ပေါင်းပါရလေးပေါင်းဝဲရတာမတော်97ပါရစေနော်မလို့လေးပေါင်းဝဲသွားရင်နည်းနည်းပြတ်သွားတယ်ကွာပိုးပြီးတော့မပြတ်ပါဘူးနောင်လို့တူနေလို့ရဲတယ်ဘာမှမဖြစ်ပါဘူးလေပေါင်း97ပါရဟာဒီမှာလိုက်လွင့်နေအေးအဲ့ကောဘုဘကလည်းလာပါဦးကဲနော်ပြတ်တာခေါ်လေးရခေါ်လေးရအဲ့9ဖြစ်သွားရဒီလေးမလာဘူးမကတော့အဲ့9ပါတဲ့ဘယ်အယူကောင်းတယ်လို့ဟာကြောင်ကြီးမနာအိပ်ပါပြင်းနေလို့ပဲအလိုက်တွေကတော့ပြင်းနေလို့ပဲအဲကောင်းကြီးကစားပြပြန်ထိုးမှာဗျာပထမတော့မိမလာပေါင်းနိုင်နဲ့ဝင်သွားပြီတဲ့တော့ထိလို့မရတော့ထိရတယ်မင်းရွက်ရင်ထိလို့မရဘူးဒါကဘုံမနဲ့အရေးပါလည်းမရှိပါဘူးမကောကြိုင်းခံတယ်အိတ်နိုင်ပါအိတ်နိုင်ပါတဲ့အိတ်နိုင်ပါတယ်နော်အိုးဘယ်လိုလဲဘယ်လိုလဲ
9 8 ပါ10ပါပြတ်ကြည့်ပါဘာမှမပေါက်ဘူးတဲ့တဲ့ပါနော်ဟုတ်ပြီပြေးတာဘာတိုင်းတော့ပြေးဟုတ်တယ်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 ကျောင်းလိုက်တော့ပွဲဟုတ်တယ်နော်ဒီပွဲပြီးရင်ဒီပွဲပြီးရင်လာပါပါညီတော်ရေနိုင်အော်အဦးမိမ့်မိမရတမျိုးတော့မရကံပလိုက်ပါမဟုတ်9 over ပဲကံပြ9 over ဟမ်ဘယ်လိုမသိဘူးတော့ပါရေလေးအတန်လေးကိုကြားပါတူတက်ရောက်ပြီလားတူတက်တော့ရောက်ပြီတော့ဒီမှာရောက်တွေ့ရင်ကံပလို့တော့ကံတက်နေရောက်ဟမ်ဟုတ်တယ်ဝေးတယ်နည်းနည်းလေးတော့9 9ဖြစ်သွားပြီလို့တော့အားပြေကတော့လာခိုင်းတယ်ကွင်းကြောင်လာတယ်တော့ပိုက်ကလည်းနည်းပြန့်ကျေတာလေမကြီးပေါ်ကလည်းနည်းတော့ခါရောက်တယ်နော်ပါလာပါဟုတ်တယ်နောက်ဘက်နည်းမိုးချုပ်နေမိုးရွာနေတော့ပါလာပေါင်းမကြောက်ဘူးသူကဘာလဲကောင်း9လက်ပါဦးမောင်ကမူဆယ်မှာဂျေဂျေကြီးပွဲချနေတယ်ဟာလဲသွားပါလေကွာမူဆယ်သွားတယ်ညီတော်တို့ပွဲကြတဲ့ဟုတ်ပါလားလဲသွားခြင်းနော်စင်ကြီးပါတယ်နော်စင်ကြီးပါပါတယ်ကပ္ပုပ္ပရိုးရတယ်လားမရပါဘူးဒါကြီးမြန်တန်ဒီပဲရမယ်မတူနဲ့တန်းအောင်ဖြစ်သွားပြီလားဟေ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 း
他妈的没呀了。张大哥看嘛吧。上来吗？刚才我也刚才我们上来了。哦，这好吧一点咯。我这边那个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 张大哥，看哪里兵嘛？罗张大出来，俺刚出来呢。张大那兵嘛，俺已经张大去了，哪个张大？嘛，都讲二百遍了。不会兵多，好些兵多兵，没那奶奶个兵话，要不嘛，啥不会？也不会。毛多的，像我这玩的。张大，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 
ကဘလူဘွဲမပြီးသေးဘူးနော်ကဘလူဘွဲကမပြီးသေးပါဘူးခင်ဗျာကဘလူတော့ဒီမှာရောက်နေပါပြီကဲကျွန်တော်တို့အဲ့လိုပဲပြီးသွားစေချင်တာပေါ့ကဲကျွန်တော်တို့ဆက်ပေါက်ရတာနော်ကျွန်တော်ပြောတဲ့အတိုင်းဆောင်းလုံးစရိုက်ပေါက်ရင်လည်းညံပြီးသွားရင်ပြီးသွားအောင်ဗျာနော်ဒီမှာလိုက်ပိုက်ပြီးတော့တဲ့အချိန်မှာဘာသာဖိုက်တဲ့တော့ပေါက်ပါလားခင်ဗျာကွာတန်ဖြစ်ပါတယ်တွဲတန်ဖြစ်သွားပြီတွဲတန်မိုးရမှာလည်းကြောက်ရတယ်ဆရာလေးဆရာလေးမြေကံကိုကျွန်တော်ဝေပါမယ်တကယ်တော့ဈေးပေါက်ပေါက်ရောင်းလို့ဆိုရင်နော်အဲ့လိုမပြောပါနဲ့နော်ကဘလူတော့အမှုမမဟုတ်ရနေလို့ပြောတာပြီးမှာဟောကဘလူတဲ့အမှုမဟုတ်ဆိုကျောင်းလာတဲ့အမှုမဟုတ်ပါဘူးဗျာဟောနေလားငါလားဆိုချမှာပါဟုတ်လားဒါပါပဲနော်သူကြိုက်လို့သူချတယ်ငါကြိုက်လို့ငါချတယ်ကိုယ်နော်အဲဒီဒီသူပြောလိုက်လေတာကံကြာပါဟိုင်းဟိုင်ငါတို့ကြာပါအမှန်တရားတယ်လေကြိုက်ကြံကြားနေတယ်ငါတို့ပြောတိုင်းပြီးတယ်ဆိုရင်တော့ကောင်းတာပေါ့ဟုတ်တယ်ဒါရှိပါလားမဟုတ်လားအေးလေသူများပြောတဲ့အလိုက်စိတ်စိတ်စင်းတော့လောက်ရှိပါတော့မှဒါတော့အရေးကြီးလို့ညအရေးကြီးမှဖွင့်တယ်ဟုတ်ဟုတ်တယ်မဟုတ်တယ်သူပြောချင်တာပြောပါဘောနော်ဟာဗောကိုအပရိသတ်ရောက်နေလဲပြောပါမယ်နော်ကိုပြောချင်တာပြောပါရှိပါသေးရဗျာနော်ကိုလေးကိုပြောချင်တာပြောပါနင်တို့လည်းနင်တို့ပြောချင်တာပြောခတ်တဲ့လူလည်းတွေ့သူခတ်ချင်တယ်လို့ခတ်ပါဟုတ်တယ်မဟုတ်လားဒါလည်းဆိုရင်တော့ခုကောင်းတော့ပြီနော်ဘိုးနဲ့ကြတော့လည်းဟုတ်ပါမယ်ရောဦးဗျာအနောက်ပဲလားလက်တွဲပါလက်တွဲပါတွဲပါလက်သမားရှင်ရင်တောင်မကြီးပါဘူးခင်ဗျာတယောက်ကလက်တွဲတယောက်ကတက်တွဲအဲ့ဘယ်လိုခေါ်မှာနော်ဟုတ်ကဲ့ပါကိုတတူရေလူစိုးတွေကိုချစ်ကြည့်ပါတဲ့လာပါပြီနော်ဟုတ်ကဲ့ကပ်ဘလူးဘက်ကယူလို့ရသေးလားတဲ့ကပ်ဘလူးဘက်ကယူလို့မရပါဘူးတူတာနဲ့ဖိုက်တာနဲ့ဆိုင်ရင်လက်ကုပယ်လေးနဲ့ဖိုက်တာတိုက်တယ်တဲ့ဟုတ်ကဲ့ပါမတော်တန်းတွဲပါပဲနော်တန်းဝင်ခေါ်လာရဲ့အမကတွဲတက်ပါနော်နော်စင်မီတဲ့စင်မီရေးတေးကြလားလို့စင်မီဆိုတာတေးကြလားလို့နော်လက်တွေ့ပါခုနကအိမ်မဲတဲ့ဆိုတော့အိမ်မဲဆိုတော့စင်းတော့လို့ဆိုမိတ်တော့ဦးတဲ့ Wi-Fi နဲ့ Wi-Fi ဖြစ်ပါမှာလားတဲ့မိတ်တော့ဦးတဲ့စောင့်နေမဲတဲ့ခုကလည်းအိတ်ပြီးလို့လေတပေါက်ဆက်အပွေးမမြတ်ပါဘူးခင်ဗျာဟုတ်တော့နော်တပေါက်ဆက်တပေါက်ဆက်မမြတ်ပါဘူးခင်ဗျာဒီအိမ်ပူပါနော်စင်းနေတာတော့ဟုတ်တော့အဖွင့်ဆိုလို့ပြင်ရပါတယ်ဟုတ်လားဒီတော့မပေါက်ပြီဆိုင်ရတော့ဒီကားရှိပြီအဲ့ကောင်လေးတော့မပေါက်ပါဘူးမဆွကြည့်အနေနဲ့ယူနေတော့ဟောပါတယ်မာလာကြီးအဲ့လိုမျိုးပေါက်လာနေတယ်မာလာကြီးမာလာကြီးရောမာကြီးပေါ့ဗျာလေးတက်ကျွန်တော်ကစားပြပြခုနကတော့မာလာကြီးပေါ့ဗျာသူသားဝေးရလားဘယ်ရှင်းစားပြောလို့မရဘူးခင်ဗျာဒီပွဲပြီးမှပဲဟမ်မစိမ့်တင်မလို့ရဲ့ဒီမှာဒီမှာမလို့ရဲ့ပြောရခုမှငစိမ့်ရတာမဟုတ်ဘူးကြာပါပြီကိုညီမလေးမြန်ငစိမ့်နေတယ်ကိုပြောပြလိုက်ပါသူငစိမ့်တယ်ဆိုတာမဟုတ်ဘူးခင်ဗျားတော့မန်နေတာကြည့်ပါသူတို့ဥမောင်းကင်းလို့ချွတ်ချွတ်နဲ့စကားပြောတာတင်ွေးတယ်မင်းကလေးနော်ရှားပါတယ်ရကတော့ဟိုငါးပင်လျှောက်ပါလေးဝင်ကြလဲငါးပင်နှစ်တော့ရှိပါတယ်ကျေစာပေတည်ရတယ်။ဟိုကျဲတယ်ပါ။ဒါတော့ကြည့်ရပါလက်သမားထဲမှာမင်းကလေးလက်သမားတို့ချပါတယ်။ဒါချင်းကိုအရန်ဝါသနာပါလို့ဟုတ်လား။ခိုင်းပါရှင်။ဟာခိုင်းကထိုင်းဒါပြေပါဒါပြေတွင်းမှာပြောတာပါ။ခိုင်းကလူတော့ပြောပြန်ပြီဒီကိုကြီးကလည်း။အဲကြောင့်သားမဲနေရ။နော်။ဒါပြေတွင်းမင်းကလေးနော် live stream ကိုမောင်သမီး everybody ။ဟာ။ဘာလဲပြောနေရ။ကကြည့်ဘက်ကရ။ကျောင်းဒူးကျောင်းရင်ခင်ဗျာသေးရပါဝေဖေးတော့။ကျေစင်နဲ့ပေါ့မိတာအမ။ဘာလို့ပြောနေမှာမသိဘူးကောမဒီယာနော်စမုတ်ကြီးပါနော်စမုတ်ကူကောမဒီယာကြိုက်တယ်ကွာအော်ပါပါအဲ့ဒါမင်းတို့တော့တောက်ဆိုတူကဖမ်းအောင်တန်းတွဲပါဘယ်တန်းပါလဲနော်သူကအရက်ရှည်ရလေဟဲ့နေအပေးနေပါလေကလူကျွန်တော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်ဟုတ်ပါဗျာနော်ကျွန်တော်ပြေးပါဗျာကျွန်တော်ဒါအရန်ပေါ်လို့ကျွန်တော်ထားရတယ်ဟုတ်ဟိုတိုင်းဥပေးရဟုတ်ကဲ့လုံးလုံးမရဘူးဒီလက်လုံးတက်တာလေဗာတက်တာလေဆက်ပြနေတာပဲဆက်ရတယ်ဘက်ကားလေကိုရဲ့ကျောင်းတဲ့ဘက်ကနေကျင်လာလေကျွန်တော်ကပ်ဘလူးဘက်ကရှိရတယ်ပြေးတယ်ပြေးတယ်အဲ့ဒါကျွန်တော်ပြေးတော့ပြေးတယ်ကျောင်းကွာဒီကွယ်ပြီးရင်နော်ဒီကွယ်ပြီးလာမှာတက်တာဆောက်တေချာပြုံးဘလို့ဘလို့လုံးမှာအဲ့မှာလားဘာလုံးမှာလဲဒီတော့ကွာတော့ဟုတ်ပြီကျောင်းစီကသင်မယ်ရပါနဲ့လို့ပြောတာဆိုင်ပါဘူးခင်ဗျာဒါအဲ့လိုပြောလို့မရဘူးနော်အဲ့လိုကွန်ပျူတာထိုးပြရတော့မှကျေးဇူးများတင်ရမယ်နော်ဒါတော့နိုင်တော့မှကျောင်းစီကကျောင်းနိုင်ဟုတ်လားဆာဗေးတိုင်းအားကြောင့်ဟုတ်လားကြီးလို့ပါကြီးလို့ပါအဲ့လိုမဟုတ်ဘူးဆာဗေးနှလုံးကလည်းကြောင်းလာတော့ဒီကဒါပါပဲก็เบเน่ทูละญาเน่ทูละอยู่อ่ะเนี่ยไอ้อะโลแกโอเคอะเลวะโห
ตาดีหอบอ่ะตาดีหอบอ่ะตาดีจ้ะมาตาดีจ้ะมาเอาดาดีได้หมดฮะเอาดาดีจ้ะมาดาดีได้ห่มห่มอยู่สิจ้ะมาเกยอ๋อโดเลไม่ติดรู้พอทาอยู่ทาพี่แล้วตาดีละบาตาดีแจ้งขอว่าบาละรอตาดีแจ้งเลยบ่จ้ะสะต้มมาขอเนี่ยใส่มาจ้ะบาละดิละตรีละบ่ตรีละอะไม่จริงอ่ะจ้ะดิเอ้อกาจ้ะ ขนาดนั้นเดียวเนี่ยหมอตะมาเดี๋ยวนี้ไม่ขึ้นดีกว่าเดี๋ยวนี้ยกขึ้นมาเลยเดี๋ยวเราขึ้นดีแล้วมาแล้วจะบ้องขึ้นดีอย่างเดียวเดี๋ยวสิไปว่าพี่มาละเจ๊ดาวตาดีจ้ามาเลยเนาะเก่งจ้องเนี่ยสับทุกอย่างนะเดี๋ยวกูก็รอว่าตอนนี้หาจ้องจะเจ็บอะไรจ้องจะทำไปทุกปั๊บมาไปกินเนี่ยกูจะชิลาไม่ชิวเนาะยังเป็นเลยไม่ชิวจ้อยเลยไม่ชิวจ้อยยังไม่เล่ายังเป็นก็รอกูมองเนี่ยมูซาไลว่าเลยคอลี่สีเบาอี ยาเลยไอ้เสบ้าอ่าตอนนี้ว่ามาเอาเต็มจ้าดีกว่าจ้ะที่พวกพี่จะกับลูกไปลาไหมเนาะพวกพี่กับลูกไปลาไหมกับลูกไปเบ้เชิงเล่นมาไม่มาเนี่ยเอาตาดีจ้ามาจ้ะเนาะเฮ้ยเราหน้าหน้าก็สมัยมันยาวหมอตมียกซูไปแล้วเนาะ อะไรมาส่งเนี่ยเอาเหรอกับลูกเปรีจ้องเนี่ยจ้องได้เต็มไม่เหมือนไอ้มือจะมาส่งเราเปล่าเอามาเลยจ้องได้ก็ได้มาต้องเช็คไหมจ้องกูเลยเนี่ยจ้องได้เนี่ยมือจะส่งได้เนาะไอ้จ้องก็ใส่ก็ใส่ได้ด้วยจ้องได้เนาะมือจะได้ส่งได้เนาะไอ้จ้องก็ใส่ก็ใส่ได้ด้วยจ้องได้เนาะมือจะได้ส่งได้เนาะไอ้จ้องก็ใส่ก็ใส่ได้ด้วยจ้องได้เนาะมือจะได้ส่งได้เนาะไอ้จ้องก็ใส่ก็ใส่ได้ด้วยจ้องได้เนาะมือจะได้ส่งได้เนาะไอ้จ้อง
ဒီနေ့ဆိုတော့နောက်ထပ်၃ခုနေပြီးစပါပြီ ကဲစားရပါပြီကျောင်းဆရာလို့ခေါ်ပါတယ်အဲ့ဒါဘိုးကျောင်းလို့ခေါ်ပါတယ်ဟောတန်းဖွင့်တာတန်းတန်းဖွင့်မှာတဲ့ဟောခေါ်လေချုပ်ထိုးလေခေါ်လေခေါ်လေချုပ်ထိုးမှာမင်းကပေးဒီလိုဖြစ်လာဖြစ်လာအဲ့ပေးအဲ့ကိုလည်းလုပ်ရတဲ့လူရှိအာကျွန်တော်လုပ်မှာတော့ကျွန်တော်အသိရှိတယ်ဒီရိုးတာကအခုဘိုးကြီးနဲ့လည်းလုပ်မှာကျောင်းလိုက်ဘက်ကလိုချင်တယ်ဆိုရင်ကျွန်တော်ကိုဟုတ်ဒီလိုလက်လို့မရဘူးလားအဲ့လိုမျိုးကျွန်တော်ကဖုန်းတစ်လုံးနဲ့ဖြစ်လို့ဒီလိုက်လေးချပြီးကျွန်တော်ဖုန်းလေးဆက်ပြီးနော်ဟုတ်ပြီးသွားတယ်ဒီအဲ့လိုလက်လို့ရဖုန်းလေးဆက်ပြီးဟုတ်ဒါလည်းလက်လို့မရဘူးအဲ့ပေးပါဖုန်းနံပါတ်ဖုန်းနံပါတ်လေးရှိလိုက်ဖြစ်လာတယ်ပြေးပြေးရပါခင်ဗျာဟုတ်ကဲ့နော်ကျွန်တော်ဖုန်းနံပါတ်လေးရေးပေးမယ်ကျွန်တော်လိုက်ပြီးဖုန်းဆက်ပေးလို့ရပါတယ်ဟုတ်လားမက်ဆေ့ချ်ပေးပြီးတော့ကျွန်တော်ဖုန်းဆက်ပေးလိုက်ပြီးကျွန်တော်အပလက်ကိုကျွန်တော်တန်းနေမှာတရားတယောက်ဆရာကြီးမှလာတာကျွန်တော်ဖုန်းလေးဆက်ပေးပါနော်ဖုန်းနံပါတ်ရေးပေးထားတယ်ဟုတ်ကဲ့ကျန်တယ်တော့ကိုကျွန်တော်လုပ်ပေးတာရှိတ်ပေးမယ်လက်ပွိုင်မှာဒီကောင်ကငွေတိုင်းလာဟုတ်ပါပေးတစ်ခုပဲဖြစ်တယ်အပြေးရပါပြန်ကျွန်တော်ပြောမယ်သူကျွန်တော်ရှစ်အောင်ဆရာကြီးဖြစ်ဘူးတိလက်လို့ပြအဲ့လိုဟာပွိုင်းလက်ပါမကပွိုင်းတန်းဖြစ်သွားပြန်နော်တဲပွဲကြီးဖြစ်တယ်လို့နော်တဲပွဲကြီးဖြစ်ပါတယ်ကဲတဲပွဲကြီးရနောက်တဲ့ပြေးပါပြီပြေးပါပြီပြေးပါပြီနော်ဟဲ့ဟာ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 ဒီနေ့ဘယ်လိုအောက်ကလာဒီရတော့အချင်းရတော့နင်းပိုက်တိုးသွားရဲ့ကွာမဟုတ်တန်းပွင့်တာရဲ့ဟာသွားပြီကွာမောကြီးဟုတ်ကဲ့တုံညနှလုံးဖြုတ်တုံညကိုနှလုံးဖြုတ်ဒီငွေကနေပြီးတော့ fry တော့နိုင်လို့ရှိရင်ဥမော်သမီးကကျွန်တော်ကိုဆက်တကတိုက်ပါမယ်ခင်ဗျာတခိုင်နဲ့တောင်းအောင်ပါခုပဲပဲမယ်ဟ
ไอ้เนี่ยท้องเนี่ยอู้ตาอยู่อ่ะเอ้ยปวยไปมั้ยซี้หูเต็มดิโหไอ้สัตว์เนาะเสี่ยวตะแกะชาวลงตะแกะโกตะไคร้ตอกจ้ะปิ้นหน่อยนี่เนาะเออแล้วก็สเปรย์บูกี้ด้วยตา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 ไม่ตาไม่ตาดีดีก็เอามาแชร์ไปตาอมตะอู้อ่ะเนาะไปมาสอไอ้ลูกมูยิเสียได้อย่าดิวาทนาไม่ป่าวจุเสียได้มั้ยดีดีก็เนาะป่าวมาไล่มาไปแกมาเนาะแม่ไม่ต้องนะไม่ต้องน้องโผล่แล้วเนาะไปแล้วเนาะแกตะลงเน่ลูกมาแกมไปมาကျွန်တော်ဒီဘွယ်တော့ပြင်စားမယ်ပြီးတော့ကျွန်တော်ပြောမယ်เนาะနောက်15မိနစ်ဆိုရင်စပြီကျွန်တော်အမခံတယ်ဟောကျွန်တော်အမခံပါတယ်เนาะကျန်ပါတယ်เนาะကျွန်တော်စပါတယ်เนาะအဲ့တော့ဒီဘွယ်ကတော့ကြီးရင်ပိုက်တွေပါတယ်ပြင်လုံးမယ်ပါလုံးမယ်တလုံးစမ်းမယ်ဟုတ်လားအဲ့လိုတော့15မိနစ်တော့ကြာမယ်ဟုတ်လားကိုကဲကြောင်းဖျားလုံးကပောက်ပါပြီပိုက်ခေါက်လေးထိုးပါပါပောက်ပါပြီเออพี่ว่าอย่าพี่ซงมาบาบีพี่จะรอเนาะพี่อยู่ในไลน์เชียร์นี่นะพี่พี่ซงมาบาบีรอบต่อไปตัวบลูควยลาบาบีอารมณ์แม้ไลน์นี้ฉะไปทาบาไลน์นี้ฉะควนอยู่ว่าเจื้อติมาเจ้าเสียไหนวะเนี่ยเจ้าเสียไหนก็ว่าเลยเนาะพอลิ้นลิ้นหมองชุบว่าบาบี